အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကျတော့နောက်ထပ် breaking news တစ်ခုပြောပြချင်ပါတယ်အဲ့ဒါကဘာလဲဆိုတော့ Manchester United ခေါ်ဖို့ကြိုးပမ်းနေတဲ့ Real Madrid ရဲ့နောက်ခံလူ Reguilon က Tottenham Hotspur ကိုပြောင်းဖို့သဘောတူညီလိုက်ပြီဆိုတဲ့အချက်ပါဆိုတော့နွေရာသီတစ်လျှောက်လုံးမှာကစားမတွေခေါ်ယူဖို့အခက်အခဲတွေရင်ဆိုင်နေရတဲ့ United အနေနဲ့နောက်ထပ်တစ်ကြိမ်ဘယ်လိုပြောမလဲထပ်ပြီးတော့ကန်ဆိုးခဲ့ရတာပါ United နဲ့ Tottenham Hotspur ကွာခြားသွားတဲ့အဓိကအချက်က Real Madrid တောင်းဆိုထားတဲ့တောင်းဆိုမှုကို Spurs ဘက်ကလက်ခံခဲ့ပြီးတော့ Manchester United ကလက်မခံခဲ့တဲ့အတွက်ကြောင့်ဒီပြောင်းရွှေ့ပြတ်ခဲ့တာပါ Manchester United ကိုအစောပိုင်းကတည်းကဒီ Real Madrid အသင်းကသူတို့ရဲ့ကစားမဖြစ်တဲ့ Reguilon ကိုခေါ်မလားဆိုပြီးကမ်းလှမ်းမှုတွေပြုလုပ်ပေးခဲ့ပါတယ်ဒါပေမဲ့ကစားမကိုယ်တိုင်ကလည်း Old Trafford ကိုပြောင်းကျင်တယ်အပြောင်းရွှေ့လည်းဖြစ်လာနိုင်ဖို့ခွင့်ရရှိရတာနဲ့နောက်ဆုံးမှာ Real Madrid တောင်းဆိုတဲ့တစ်ချက်သေးကို United ကညှင်းဆန်လိုက်တဲ့အတွက်ကြောင့်Tottenham Hotspur ကိုပြောင်းဖို့သဘောတူလိုက်ပြီဖြစ်ပါတယ် Spurs ဘက်ကလက်ရှိအသင်းဥက္ကဋ္ဌဖြစ်တဲ့ Daniel Levy ကဒီဘယ်လိုပြောမလဲအပြောင်းရွှေ့ဈေးကွက်ထဲမှာ Jose Mourinho လိုအပ်နေတဲ့သူတို့ပြင်ဘယ်နောက်ခံလူညာနောက်ခံလူကစားမတွေကိုသူတို့ခေါ်ဖို့အရှိန်ဟုန်မြင့်ကြိုးပမ်းနေတယ်ဒီထဲမှာ Reguilon လည်းပါတယ် Reguilon ကဘယ်လောက်ထိဆိုလဲဆိုရင်ဒီတခြားလုံးကိုဒီ Chelsea တို့တခြားကလပ်တွေစိတ်ဝင်စားတယ် Manchester United စိတ်ဝင်စားတယ်ဆိုတဲ့သတင်းတွေကြားကနေ Tottenham Hotspur ကဒီ3-4ရက်လောက်မှသတင်းထွက်ပြီးတော့ရသွားတာ United ကဒီအစောပိုင်းတွေကအခွင့်အရေးရတယ်သဘောတူဖို့လည်းအခွင့်အရေးရတယ် Real Madrid ကမ်းလှမ်းမှုမှာဘာလဲဆိုတော့ Real Madrid ကသူတို့အနေနဲ့ဒီ Manchester United လိုချင်တဲ့ကစားမကိုသူတို့ရောင်းချမယ်ယူရို25သန်းနဲ့တန်း30ကြားမှာရောင်းမယ်ဒါပေမဲ့သူတို့ရဲ့အဓိကတောင်းဆိုတဲ့တစ်ချက်ကဒီကစားမကို buyback option လို့ခေါ်တဲ့သူတို့လိုချင်တဲ့အချိန်တစ်နှစ်တိုင်အထိနှစ်နှစ်တိုင်အထိအခါမှာသူတို့ပြန်ဝယ်လို့ရမယ်သဘောတူညီတဲ့စာချုပ်မျိုးကိုထည့်သွင်းချုပ်ဆိုခြင်းနဲ့ United ဘက်ကကစားမကိုပုံကိုယ်ဆိုင်ရာသဘောတူညီမှုရဖို့တို့ agent နဲ့သဘောတူဖို့ okay တဲ့ Real Madrid တောင်းဆိုတဲ့ပြောင်းရွှေ့ခြင်းဖြစ်တဲ့ယူရို25သန်းကနေတန်း30ထိတက်သွားမဲ့သဘောတူညီမှုကိုလည်းပြောင်းရွှေ့ခြင်းကိုလည်းပေးမယ်ဒါပေမဲ့ Real နောက်ဆုံးတောင်းဆိုထားတဲ့ပြောမယ်ပြန်ကွယ်လို့ရတယ်ဆိုတဲ့ buyback option ဘယ်လိုပြောမလဲ buyback option ဆိုတဲ့သဘောတူညီမှုကိုလုံးဝလက်မခံဘူးဒါကြောင့်ဒီလိုမျိုးလက်မခံတဲ့အခါမှာအဆင်မပြေဖြစ်နေတော့Sevilla ကလည်းတစ်ချိန်တည်းမှာဒီ Sporting Braga ကဘယ်လိုလဲ Sporting Lisbon ရဲ့ Argentina ဘယ်နောက်ခံလူအခုညာကိုခေါ်သွားတဲ့အချိန် United ကတေချာပေါက်ရောက်တော့မယ် Manchester United လည်းတေချာပေါက်ဝယ်ရတော့မယ်လို့တွက်ထားပေမဲ့လုံးဝမထစ်မပဲနဲ့ဒီ Tottenham Hotspur ကချက်ချင်းခတ်တော့ဝင်လာပြီးတော့ဝယ်သွားတာပါဆိုတော့ Daniel Levy လောက်တာတော့ရှင်းလေး United နဲ့ရှင်ပြီးသူတို့ခေါ်ဖို့ခတ်တဲ့အခါမှာသူတို့အနေနဲ့တစ်ခုပဲရှိတယ် Real Madrid တောင်းဆိုတဲ့ဘယ်လိုပြောမလဲမင်းတို့ပြန်ခေါ်ခြင်းခေါ်လို့ရတယ်ဆိုတဲ့သဘောတူညီချက်ကိုသူတို့ပြန်ထည့်ပေးလိုက်တယ်ဒါပေမဲ့အဲ့သဘောတူညီချက်မှာ Spurs ဘက်ကတောင်းဆိုထားတာကအနည်းဆုံး minimum 2နှစ်ရှိရမယ်သူတို့သူ့ကို2နှစ်အနည်းဆုံး maybe 3နှစ်လောက်ထိသူတို့သုံးမယ်ပြီးတော့မှ Real Madrid ပြန်ခေါ်ခြင်းခေါ်လို့ရတယ်ဒါပေမဲ့ချက်ချင်းတော့ခေါ်ခွင့်မပေးဘူးဗျာနောက်ရာသီမှာတန်းခေါ်ဆိုတဲ့ပုံစံမျိုးတော့မရဘူးဒါပေမဲ့ပြောင်းရွှေ့ခြင်းကိုလည်း Real Madrid တောင်းဆိုတဲ့ဘယ်လိုလဲ Real Madrid ကို Tottenham Hotspur ဘက်ကပေါင်တန်း40လောက်ထိသူတို့တတ်မှတ်တယ်ဗျာဆိုတော့သူတို့ဝယ်တာကအခုယူရိုတန်း30တန်း30နဲ့ဝယ်မယ်ယူရိုတန်း44တန်းပတ်ဝန်းကျင်လောက်နဲ့သူတို့ပြန်ဝယ်ရမယ်သဘောပြယူရို44တန်းသဘောနဲ့ပြန်ဝယ်ရမယ်44တန်း45တန်းပတ်ဝန်းကျင်နဲ့ Tottenham Hotspur ကအဲ့လိုမျိုးပြန်ကမ်းလှမ်းတဲ့အခါမှာ Real Madrid က okay သဘောတူတယ်ဆိုတာနဲ့ချက်ချင်းပဲဒီပြောင်းရွှေ့ဟာ automatic သဘောတူညီသွားတဲ့အတွက် Manchester United အတွက်နောက်ထပ်တစ်ချိန်နောက်ကောက်ကြခြင်းခံရတာပါ United အနေနဲ့အစောပိုင်းတည်းကခေါ်နေခြင်းနဲ့ Reguilon ဒီကြားထဲမှာမုံဝါးဝါဖြစ်နေတဲ့ Alex Telles ရဲ့အပြောင်းရွှေ့မှာလဲတစ်ဖက်ကယူရိုတန်း30ကနေ20ထိ10 short ထားပြီးတဲ့အထိခုချိန်ဒီ Brandon Williams နဲ့ဒီ Luke Shaw ကိုပဲသူတို့ဒီဘယ်လိုပြောမလဲအားကိုးမဲ့ပုံစံချတဲ့အခါမှာဒီကစားမကိုလည်းသူတို့မသေးကြဘူးဆိုတော့အခုလောလောဆယ်မှာ Reguilon ရဲ့အပြောင်းရွှေ့ပြတ်သွားပြီJadon Sancho ရဲ့အပြောင်းရွှေ့ဘယ်စီနေမှမသိတော့ဘူးနောက်ဆုံးအနေနဲ့ပြီးခဲ့တဲ့ရက်ကလည်း Jack Grealish ကိုဘယ်လိုပြောမလဲJack Grealish ကလည်း Manchester United ကိုပြောင်းမယ်ဆိုပြီးသတင်းတွေထွက်ခဲ့ပြီးတော့မှတပတ်ကိုပေါင်3,300 ခွဲနဲ့ Aston Villa နဲ့9နှစ်သက်တမ်းတိုးသွားပြီဆိုတော့နွေရာသီဈေးကွက်အတွင်းမှာဒီ Manchester United ပရိသတ်တွေအတွက်Donny van der Beek ကလွဲရင်ကျန်တဲ့ကစားမတွေဟာမရရမသေးကြပေါ့ကစားမတစ်ယောက်တည်းဖြစ်မဖြစ်နိုင်တဲ့ကစားမတစ်ယောက်တည်းပေါ်ကိုပုံအောပြီးလိုက်နေတာကပြောရမယ် Manchester United အတွက်အရန်ကိုအရေးဆွန်ရကြတယ်အောက်တိုဘာ9ရက်နေ့ရောက်ဖို့ကလည်း
လောက်မှမလို့တော့တဲ့အချိန်မှာ United ပြည်သက်တွေလည်းစိုးရင်စရာဖြစ်လာတယ်ဆိုတော့ Tottenham Hotspur ရဲ့ view point ကကြည့်တဲ့အခါမှာသူတို့ဘာပြောထားလဲဆိုတော့ Spurs ဘက်ကအခုဒီ Manchester United နောက်ထပ်စိတ်ဝင်စားနေတဲ့ Gareth Bale ပေါ့ United အပြင် Tottenham Hotspur လည်းစိတ်ဝင်စားတဲ့နှစ်သင်းလုံးစိတ်ဝင်စားတဲ့ Real Madrid ရဲ့တောင်မကစားမ Gareth Bale ကိုဒီဘယ်လိုပြောမလဲ Spurs ဘက်ကလည်းလိုချင်တယ် Gareth Bale ကတော့အခု Sancho မရခဲ့ရင် Plan B အနေနဲ့ Manchester United ကခေါ်ဖို့ target ထားနေတယ်သူ့ရဲ့လောက်ခလာစာကိုလည်းပေးဖို့လုပ်နေတယ်ဒီအချိန်မှာ Spurs အသင်းရဲ့ဥက္ကဋ္ဌဖြစ်သူ Daniel Levy ကသူတို့အသင်းရဲ့ကစားမဟောင်းဖြစ်တဲ့ Gareth Bale ကိုပြန်ခေါ်ခြင်းနဲ့ဒီချိန်မှာ Real Madrid ကတောင်းဆိုထားတာက Gareth Bale ကိုမင်းတို့အငှားနဲ့ခေါ်မယ်ဆိုရင်သူ့ရဲ့လောက်ခလာစာကပေါင်6သိန်းရှိတဲ့ Spurs ဘက်ကို Tottenham Hotspur က3သိန်းပဲပေးငါတို့တဝက်ဆိုင်ပေးမယ်ဆိုပြီးတော့ Real က offer ပေးတယ်ဒါကို Real ဘက်က Spurs ဘက်ကလက်ခံတယ်ဒါပေမဲ့ Real ဘက်ကဘာပြောလဲဆိုတော့ Gareth Bale ရဲ့အပြောင်းရွှေ့နဲ့ပတ်သက်ပြီးသူတို့အနေနဲ့ Dele Alli ကိုသူတို့ကိုပြန်လဲရောင်းချပေးရမယ်ဆိုတဲ့အချက်ကိုထည့်သွင်းထားတယ်ဒါဟာ Tottenham Hotspur နဲ့ Real Madrid ကြားမှာညှိနေတယ်သူတို့ Gareth Bale လို့32နှစ်ရှိတဲ့ကစားမတစ်ယောက်ကိုလောက်ခလာစာအနည်းဆုံးပေါင်3သိန်းပေးရမယ်ဒါတော့ Real ကတဝက်ပေးလို့เนาะ3သိန်းပေးရမယ်သူတို့ရဲ့အားထားရတဲ့ဒီ Dele Alli ကိုပြန်ပေးရမယ်ဆိုတော့ Tottenham Hotspur ပြည်သက်တွေကရောဘယ်လိုမျိုးမြင်လဲဒါမှန်ကန်မှုရှိရလားဒါ Spurs ဘက်ကရောအားသာချက်ရှိလား Real Madrid ကရောအားသာလားဘယ်အသင်းကအသာရနိုင်လဲဆိုတော့ Manchester United တို့လည်းနောက်ထပ်တစ်ချိန်ထပ်ပြီးတော့ကန်ဆိုးရမယ့်အချက်ဘာကြောင့်လဲဆိုတော့ Spurs နဲ့ Manchester United ရှင်တဲ့အခါမှာ Gareth Bale ကသူ့ရဲ့ကလပ်ဟောင်း Tottenham Hotspur ကိုပဲပြန်ကျင်းတယ်ဒါပေမဲ့ United ဘက်က offer ပေးထားတာက Champions League Football ဆိုတဲ့ပြိုင်ပွဲကို offer ပေးထားတော့ Gareth Bale အတွက် final decision ချဖို့လိုသေးတယ်ဒါပေမဲ့ Real Madridချီကနေ Manchester United ကတော့အငှားဆိုရတဲ့အပိသက်ဝယ်မှာအပိသက်ဆိုရင်ပေါင်30လောက်ပဲရှိတယ်30အစိတ်လောက်ပဲရှိတယ်ဆိုတော့ဒါ United အနေနဲ့နောက်ထပ်တစ်ချိန် Tottenham Hotspur နဲ့ပြိုင်နေတယ်ဒီမှာတစ်ဖက်မှာ Spurs ဘက်ကဒီ Daniel Levy အနေနဲ့ Mourinho တောင်းဆိုထားတဲ့ကစားမတွေကိုမရရအောင်ခေါ်ပေးနေတယ်ပြောင်းရွှေ့ဈေးကွက်ပိတ်ခံဒီမှာဆိုတော့ဒါဒီလိုမျိုးအခြေအနေမှာ Tottenham Hotspur နဲ့ United ကြားမှာနောက်ထပ် head to head တစ်ချိန်ပေါ့ပထမ head to head မှာ Regalan ကို Tottenham Hotspur က Real ရဲ့တောင်းဆိုမှုကိုလက်ခံပြီးခေါ်သွားတယ် United ကတော့ Real ရဲ့တောင်းဆိုမှုကိုညှင်းဆန်ထားလို့အပြောင်းရွှေ့ကပြတ်သွားတယ်ဒုတိယတစ်ခုမှာတော့ Gareth Bale ကတော့50-50ဖြစ်နေပေမဲ့ Tottenham Hotspur ကသူ့ရဲ့ကစားမဟောင်းဖြစ်တော့ Gareth Bale အနေနဲ့ပို့ပြီးတော့ Spurs ကိုပြန်ဖို့ချန်ရှိတယ်ဒါပေမဲ့ Spurs ဘက်ကသူ့ကိုအငှားနဲ့ပဲခေါ်မှာတချို့ report တွေမှာဆိုရင်တော့ Dele Alli နဲ့ Dele လဲတာတို့ဒါမှမဟုတ်ရှင် Alike Baby အတိုင်းတာတစ်ခုဒီပေးတာတွေပါပါတယ်ပြန်တေးကြတာတော့ Real က Dele Alli ကိုပြန်ခေါ်မယ်ဆိုတဲ့သဘောတူညီမှုတစ်ခုကိုထည့်သွင်းထားတယ်ဆိုတော့ United ကရောဘယ်လိုရှိမလဲ United အနေနဲ့ရောအခုအပြောင်းရွှေ့ဈေးကွက်တွေမှာတောက်လျှောက်တိုင်ပတ်နေတဲ့အနေထားကရောပေးသက်တွေဘယ်လိုမြင်ကြလဲ United ရဲ့ transfer policy ကိုဘယ်လောက်ထိဘယ်လိုပြောမလဲအယုံကြည်မရှိတော့ဘူးလဲတကယ်ရောနွေရာသီမှာကစားမတွေဝယ်နိုင်ပါမလားဒါတွေကိုဒီတစ်ချက်လောက်ကွန်မန့်မှာဝင်ရောက်မှတ်ချက်ပေးပါနောက်ဆုံး breaking news အနေနဲ့ Arsenal အသင်းကတော့အသင်းကောင်းဆောင် Pierre-Emerick Aubameyang ကို3နှစ်စာချုပ်ချုပ်ဆိုလိုက်ပါပြီကျွန်တော်တို့ဒီစာချုပ်ချုပ်ဆိုဖို့အချိန်ချင်းစောင့်နေခဲ့တာပါနောက်ဆုံးမှာ Arsenal က Pierre-Emerick Aubameyang ကို2023ခုနှစ်ရှိမဲ့စာချုပ် brand new စာချုပ်ကိုချုပ်ဆိုလိုက်တယ်သူ့ကို Arsenal ကမချုပ်ဆိုချိန်မှာ Barcelona အပါအဝင်ကလပ်အသင်းနှစ်သင်းက Aubameyang ကိုခေါ်ဖို့ကန့်လန့်ခဲ့တယ်Arsenal မှာသူတောင်းဆိုထားတဲ့လောက်ခလာစာ2သိန်းခွဲထက်ပိုပြီးတော့2သိန်းလုံးက3သိန်းပတ်ဝန်းကျင်ထိပေးတယ်ဒါပေမဲ့ Pierre-Emerick Aubameyang ကကျွန်တော် Arsenal အသင်းကိုမရောက်လာခင်တည်းကကျွန်တော်ကောင်းကောင်းသိတယ်ရင်းနှုန်းက legend ကစားမတွေဖြစ်ကြတဲ့ Thierry Henry တို့ဒီဘက်က Dennis Bergkamp တို့ဒီ Tony Adams တို့အပါအဝင်ထိပ်တန်းကစားမတွေကဲ့သို့ပဲကျွန်တော်ဟာ Arsenal အသင်းမှာ legend ကစားမတစ်ယောက်ဂန်နဝင်ကစားမတစ်ယောက်ဖြစ်ချင်တယ်ဆိုတဲ့ရည်ရွယ်ချက်ကြောင့်ဒီ offer တွေရရတာနဲ့ပြိုင်ဘက်ကလပ်တွေကသူ့ကို offer လုပ်ပေမဲ့မြောက်လန်ဒန်ကလပ်မှာဆက်နေဖို့လုံးဝကိုဆုံးဖြတ်ချက်ချခဲ့တယ်လို့ပြောတယ်ကျွန်တော်အဖေကလက်ရွေးစင်ကစားမဘွားမှာရောကလပ်သင်းမှာရောသူကအသင်းကောင်းဆောင်အဖြစ်တာဝန်ယူခဲ့သူကစားခဲ့မှုသူဖြစ်တဲ့တကြောင်သူ့အတွက်ကဘယ်လောက်ထိ important ဖြစ်လဲဒီအသင်းကောင်းဆောင်ရာထူးဟာ Arsenal လို့ football club အသင်းမှာသူ့အနေနဲ့အသင်းကောင်းဆောင်ကစားခွင့်ရတာဟာအသင်းကောင်းဆောင်လက်ပတ်နဲ့ကစားခွင့်ရတာဟာအမတန်ဂုဏ်ယူပါတယ်ဆိုပြီးတော့ Aubameyang ကပြောဆိုခဲ့တာပါဒါကတော့အခုဒီ breaking news အကြောင်းလေးတွေကိုကျွန်တော်နေ့စဉ်ညဘက်တိုင်းမှာတင်ဆက်ပေးတာပါအခုလိုမျိုးကျွန်တော်တို့ရဲ့ UK match တွေကနေနေ့စဉ်စိတ်ဝင်စားစရာအားကစားသတင်းတွေကိုတင်ဆက်ပေးပါတယ်အခုလိုမျိုးအားကစားသတင်းတွေကိုဝင်ရောက်ပြီးကြည့်ရှုကြပါမှတ်ချက်လေးတွေပေးကြပါ comment မှာဝင်ရောက်အားပေးကြပါရင်းနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်တယ်နော်